ก็เกิดมึงลาวาชิไอ้หรอเสียมะวิวิแล้วตะล้องวิวิในยาดีอะไรเปียวไปเมยุติอ่ะดีอะไรก็เลยยุติอ่ะปะเนาะงวยเจ๊แค่แค่หลูได้ขาปะเนาะแล้วก็จะจีนะจะได้ยောက်ตัดขาปะเปียวไม่สิกูกูได้อะลุลุนี่ลงงวยวินนี่ได้หลูดิไม่หู้ตะเก๋ปะเนาะเปียวไม่สิปะสันแล้วไปปะหลูนี่บีအားလုံးကကြတော့ကိုယ်လည်းရဖို့ရှိအကြောင်းအရာတွေရှိနေတာနဲ့ရပေါရလာနေရှိနေတာနဲ့ရပေါရလာနေရှိနေတာနဲ့လက်ပိတ်နေတာမျိုးတွေအာရုပ်တရက်ငွေကြေးပြဿနာကိုဖြေရှင်းမှုအတွက်လောက်ကတဲ့ရေတရားเนาะဒါကဂမ်ဘီယာအစီရင်ဒီအမဲသားဆိုင်လူရတော့ဒီအစီရင်ထိအောင်မဟုတ်ဘူးအမဲသားဆိုင်နေဆိုတော့ဒီဟာမလုံးနဲ့ခဏခဏလည်းမလုံးလို့ရှင်တကယ်အေးပေါ်တဲ့အခါမှာလုပ်ပြပါเนาะဒါကကြတော့ရုပ်တရက်ပြောမယ်ဆိုရင်ငွေကြေးလက်ဖွင့်တာပေါ့เนาะဘယ်လိုဟာမျိုးလောက်ကမလဲဆိုဆရာမပြောပြပေးမယ်ပုံလေးလဲဆွပြပေးမယ်เนาะချက်ကိုယ့်ရဲ့ချက်ကိုယ့်ရဲ့ချက်ကိုရေရရာချင်းမှာကိုကိုတိုင်းမှာကိုခန္ဓာကိုယ်မှာပဲရေရရာချင်းမှာချက်ကိုဆော့ပင်နဲ့ဖြစ်စေဘောပင်နဲ့ဖြစ်စေ၄တောက်ကကလေးခွိုင်းမယ်เนาะ၄တောက်ကဆွဲလိုက်တာပေါ့ကိုယ့်ရဲ့ချက်ကိုပြီးသွားရင်မျက်နှာမူပြီးလောက်ကမှာအရက်နေနဲ့အရက်မျက်နှာလေးပြောပြပေးမယ်တေချာလေးမှတ်ပေးเนาะတကယ်တော့ဒါအောင်မြင်တဲ့နီးနေရေเนาะဆရာဆရာကြီးရဲ့နီးကိုဆရာမပြန်မြော့မြပြီးတော့ဝေပေးတာတကယ်ဆရာမလည်းလက်တွေ့အသုံးချကြည့်တယ်တကယ်အသုံးချပြီးပြီးအစင်ပြတော့မှဒီရေရီယာတွေကိုမျှဝေရနော်ဆရာမတင်ပြတဲ့ရေရီယာတော်တော်များများသည်တကယ်အသုံးချလို့အောင်မြင်မှသာဆရာမပြန်ပြီးတော့မျှဝေရနော်ဟိုဒီပြောမှဆိုရင်ဘာမှအောင်မြင်တဲ့စန္ဒဝါဝါနီးတွေကိုဆရာမမမျှဝေပြီးဘူးနော်အဲ့တော့တခြားလေးမှတ်ပေးပါကိုယ့်ရဲ့ချက်ပေါ့နော်ကိုယ့်ရဲ့ချက်မှာဘောပင်နဲ့ဖြစ်စေဆော့ပင်နဲ့ဖြစ်စေ၄တောင်းကွက်ကလေးဝိုင်းလိုက်မယ်နော်ပြီးွားနမူနာပုံဆရာမပုံကြီးကြီးလေးဆွဲပြပေးမယ်နော်စာရွက်မှာအဲ့ဟာကိုပုံမှန်မှဒီဒီပေါ့နော်ဒီမြင့်မက်ကလေးထပ်ဆွဲမယ်ပြီးတော့မှဒီမြင့်မက်အရင်းချောင်းလေးနှစ်ချောင်းထပ်ပြီးဆွဲပြောမှဆို F ပေါ့နော်ဒီအောက်က၄တောင်းကွက်ပုံမှန် F ပုံစံမျိုးလေးဆွဲမယ်အဲ့ဒါကဘယ်နည်းဒီမှာဆိုရင်တနင်္ဂနွေနေ့မှာစပြီးတော့ဒီရေရာကိုလုံးမတနင်္ဂနွေနေ့အေးဘော်လုံးမအေးဆိုရင်အာတနင်္ဂနွေနေ့နဲ့တောက်ချာနေ့မှာဆိုရင်မြောက်ဘက်အရက်ကိုမျက်နှာမူပြီးတော့ဆွဲမယ်တခါလေးရေးပြီးမှတ်ထားလဲရတယ်ဒါမှမဟုတ်လိုက်ပြန်ဖြွင့်ပြီးတော့မှနားထောင်လဲရတယ်เนาะတနင်္ဂနွေနေ့တောက်ကြနေမှာဆိုရင်မြောက်ဘက်ရက်ကိုမျက်နှာမူပြီးဒီရေတွေအားလုံးမယ်တနင်္လာနဲ့စနေနေ့မှာဆိုတောင်ဘက်ရက်ကိုမျက်နှာမူပြီးလုံးမယ်ဗုဒ္ဓဟူးနေ့မှာဆိုရင်အနောက်ဘက်ရက်ကိုမျက်နှာမူပြီးလုံးမယ်ကျတာပတိနဲ့အင်္ဂါနေ့ဆိုရင်အရှိတ်ဘက်ရက်ကိုမျက်နှာမူပြီးလုံးမယ်เนาะပုံစံလေးဆွဲပြပေးမယ်เนาะမျက်နှာမူပြီးလောက်ကမှရက်ရက်ဒေသတွေပြောပေးထားတဲ့နေ့တွေနဲ့เนาะမမမိရင်ဆာရွက်ကလေးတွေမှာချပြီးရေးပေးတာအရေးပေါ်ငွေကြေးကိစ္စတွေလိုတဲ့အခါမှာလက်တလို့ဖြည့်ရှင်းမှုကိစ္စတွေလိုတဲ့အခါမှာပေါ့နော်ဒီရေတွေအားလုံးလိုက်တာနဲ့တရနေ့အတော်တွင်ကိုငွေကြေးဝင်လာတတ်တယ်နော်ဒီဟာကိုဖြည့်ရှင်းမှုအကြောင်းအရာအတွက်မဖြစ်နိုင်တဲ့ပမာဏကိုတော့မစူတောင်းနဲ့ပေါ့နော်ကိုလက်တလို့ကိစ္စကိုစူတောင်းပေါ့နော်ပြန်ပြောပေးမယ်တနင်္ဂနွေနေ့နဲ့တောက်ကြမှာမြောက်ဖွဲ့အေးရက်တနင်္လာနဲ့စနေမှာတောင်ဘက်ရက်ကိုမျက်နှာမူပြီးတော့ဒီရေတွေအားလေးကိုဆွဲပြီးတော့ပတ်စံဝင်ပြီးတော့ဘို့အတွက်စူတောင်းဝင်ဘုဒ္ဓဦးနေ့မှာအနောက်ဖွဲ့အေးရက်သာသာမင်းနဲ့အင်္ဂါမှာအရှိတ်ပဲရက်နော်ဆက်မပုံဆွဲပြပေးမယ်လက်တလောငွေကြေးပြဿနာရေနော်မဆက်ရှိနေလူတွေမဟုတ်ဘူးလက်တလောလက်တလောဖြည့်ရှင်းမှုအကြောင်းအရာတွေပေါ်လာတဲ့အခါငွေကြေးကိစ္စအရေးကြီးစကားပြောရတဲ့အခါကြီးကန်ဆယ်မဲမဲနိုင်လဲရရယ်နော်အာနံပါတ်စမဲတွေလေမဲနိုင်တာပေါ့ပြောမှဆိုမဲနံပါတ်တွေအဲ့ဒါတွေလဲရရယ်ဆက်မဆွဲပြပေးမယ်ဒါဒါချက်ပထားလိုက်ပါတော့เนาะချက်ကိုရံပြီးတော့၄တောင်းကွက်ဆွဲမယ်ပြီးွားရင်အဲ့လိုမြင့်မက်ကလေးထောင်မယ်ပြီးွားရင်အဲ့လိုမြင့်တစ်ချောင်းဆက်ဆွဲမယ်ပြီးွားရဲ့အဲ့လိုမြင်းတစ်ချောင်းဆက်ပြီးဆွဲမယ်ဓမ္မချက်နော်ချက်ပေါ်မှာ၄တောင်းကွက်၄ဝရပေါ်မှာဒီလိုမြင်းတစ်ချောင်းဆွဲပြီးွားဒီတစ်ချောင်းဆွဲဒီတစ်ချောင်းဆွဲအတီးပုံစံလေးနော်အဲ့တော့ဒါမှတ်မိလားမသိနော်မမှတ်မိလဲစကရင်ရှော့ရိုက်ပြီးရယူလို့ရတယ်နော်ဒီလိုမျိုးလေးနော်အချိန်ကအဆင်ပြေတဲ့အချိန်လုပ်လို့ရရှင်လက်တလုံးကိစ္စဆိုတော့လေအဆင်ပြေတဲ့အချိန်လုပ်လို့ရရနော်ဒီအတိုင်းမဲ့လက်ဒီတိုင်းပဲလက်ဆိုတော့ဘယ်ဘက်ကိုလှည့်မှာနော်ဘယ်ဘက်ကိုလှည့်မှာဘောပင်နဲ့လောက်လဲရရရှင့်
โอเคมิงลาวาชินชาบีรามดีเนาะอะแล้วสิมาไลค์นามเลยชิ